အရင်တော့ပွဲတွေပဲဆိုဖြစ်တာပုံများတယ်ဒီနေ့ပွဲကကြတော့အာဟိုတနေ့ရောငါကိုရဲ့နေရာအာဗာလဲပွဲတော့ copyright not copyright ဆိုရဲ fashion show ပွဲတော့ဒုတက်ဖြစ်တယ်တကယ်ချင်းနေရာပေါ့အာဒီပွဲကတော့ဒုတိယအကြိမ်တက်ဖြစ်တဲ့ပွဲပေါ့နော်လုံမယ်လို့ပြောရတော့ကြာပြီပေါ့နော်တကယ်လက်တွေ့ကဒီနေ့မှမယ်တကယ်လုံဖြစ်သွားတာပေါ့နော်အရင်ကလည်းသူ့ဟာနဲ့သူအလုပ်ရှုပ်တယ်ကိုယ်လည်းကိုယ့်ဟာနဲ့သူအလုပ်ရှုပ်တယ်ပေါ့နော်ဒီနေ့ကျတော့တကယ်ပဲအဲဒီလိုတွဲဖြစ်သွားတာပေါ့အမဒီဇိုင်နာကတော့ရှိတယ်အမပင်နိုင်စံဒီဇိုင်နာပေါ့သူကတော့ style secret မှာဒုတိယရထားတဲ့ဒီဇိုင်နာအာကာပေါ့နော်အာကာကတော့အမရဲ့ပင်နိုင်ပဲအမ2016လောက်ကလေးကသူနဲ့ပဲချုပ်ဖြစ်တယ်ပေါ့ဒါသူအကုန်လုံးထွင်ပေးတာပေါ့အာ accessory ကကြတော့အမတငင်ချင်းပေါ့နော်အာသူတငင်ချင်းနဲ့ဟုတ်တယ်တုတ်တုတ်ပေါ့ဇွဲထက်ကနဲ့အမတို့ sponsor ပေးတာပေါ့ဟုတ်အဲဒီဘုလက်စားတွေကတငင်ချင်းတုတ်တုတ်ဇွဲထက်ပေါ့ sponsor ပေးရပါအဲဒီအဲဒီဇိုင်းကြတော့အမအယိုးပေါ့နော်ဒီဇိုင်နာအယိုးတို့အရင်ကပေါ့အမတို့ blueberry ကိုတောက်လျှောက်လုပ်ပေးခဲ့တယ်မအယိုးရှိရယ်အမ်ပြီးရင်အဲဆိုင်းလက်တို့ပါလည်းရှိရယ်ဟုတ်တချင်းလောက်ပို့ရှိတယ်တချင်းအစ်စ်လေးပေါ့နော်အဲဆန်နီလို့နှစ်ယောက်တည်းမဟုတ်အခါကြဒီခေါက်ကြလို့ရှင်တော့ရန်ထူးစက်နဲ့ featuring ယောက်ျားလေးတယောက်ပါတယ်အရန်မိုက်တယ်အဲ့ဒီယောက်ျားလေးကအလုံးလေးကြိုက်တဲ့အဆိုတော်ဖြစ်တယ်အဆိုတော်ကြီးဖြစ်တယ်ပေါ့ထားတဲ့ခါကျအားပြကြပါလား surprise ပေါ့ဟုတ်တယ်ညီမလေးဒီတစ်ခေါက်ကကြတော့အမကို तू ကအကတင်ပေးရလေဆိုတော့နည်းကတဲ့ပုံစံလေးတော့ပါမပေါ့အမကကြတော့အလိုမျိုးအကတဲ့ဟာမျိုးတွေမရှိဘူးလေမရှိဘူးဆိုတော့ဒီတချင်းမှာတော့အခုလိုအကဒီဇိုင်းလေးတွေတော့ပါတာပေါ့တူကတော့သူ style လေးပါပဲအေးပေါ့သူကကြတော့လဲ focal point ပေါ့ပန်ထက်ပို့ကောင်းမှာပေါ့နော် focal point သူတင်ပေးရရှိရယ်ပန်ကြောက်အကတင်ပေးရပေါ့နှစ်ယောက်နှစ်ယောက် sharing လုပ်ကြရပေါ့နော်တယောက်ရှိထားတဲ့ဟာလေးပေါ့ဟုတ်ကိုကကြတော့ရန်အခုလိုမျိုးပေါ့နော်ဒီ share fan က anime လို့ဆိုလို့ရှိရင်အများကြီးပဲနော်အခုမြန်မာ idol တို့ဘာလို့အခုလိုမျိုးဒီလိုမျိုးလုပ်တဲ့ခါကြတော့အရန်ကိုခုခေတ်ကလေးအတွက်ကအရန်လန်းစားတယ်အရန်ကောင်းတယ်အရန်ကိုလည်းအမတို့ခေတ်ထက်စားလို့ရှိရင်အများကြီးလန်းလဲပွင့်လာတယ်ပေါ့နော်တချင်းဆိုတက်ရုံတူဆိုတက်ပြီးတော့မှလေ့လာရတာနဲ့အမြိုင် online မှာဆိုလို့ရှိရင်လည်းအများကြီးလေ့လာပြီးလို့ရတယ်ပေါ့အမတို့ခေတ်တုန်းကဆိုအလိုမဟုတ်ဘူးလေပေါ့နော်ဆိုတော့အများကြီးကွာပါတယ်ဒီခက်ကတော့ကလေးတွေအရင်ဖျားကောင်းကြီးရန်ခံစားရတဲ့ကလေးလို့အမမြင်တယ်ကို့ဟာကုသခံစားရတာပေါ့နော်ကောင်းကြီးခံစားရတာပေါ့အခွင့်အရေးအရင်တို့တို့အရင်ရလာပါပေါ့နော်ပြိုင်ပွဲကနေလည်းရတယ်ဒီ Facebook online ကနေတချင်းဒီပေါ့နော် online MV တင်ချင်းအဖြစ်လဲအရင်တတိထားမိရပေါ့နော်အမောင်းနဲ့တော့အရင်ကွာပါပေါ့နော်မတို့ခင်ဗျာဟုတ်ကဲ့ဆန်တီလို့ဟိုထွက်လာတဲ့ခါကြလို့ရှင်နေအားပေးကြပါလို့ပြောချင်ပါတယ်ဆန်တီတို့ tourist style လေးပေါ့နော် style လေးလည်းဆိုဖို့ရှိရပေါ့နော်ဟုတ်